မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမဆုံးစစ်မှုထမ်းဥပဒေကြောင့်အာဏာရှင်စန့်ကျင်ရေးအဖွဲ့အစည်းဆက်သွယ်လာသူတပေါင်းကျော်ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ရှမ်းကချင်ချင်းကရင်နဲ့ကယားနီကရင်နီပြည်နယ်တွေမှာစစ်ရေးရှုံးနေနေတဲ့စစ်ကောင်စီဟာစစ်အင်အားဖြည့်တင်းဖို့အတွက်နိုင်ငံသားတိုင်းစစ်မှုထမ်းရမယ့်ပြည်သူစစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီ10ရက်နေ့မှာအသက်သွင်းလိုက်ပါတယ်အဲ့ဒီဥပဒေထွက်လာပြီးနောက်စစ်ကောင်စီလက်အောက်မှာစစ်မှုမထမ်းလို့လို့ပြည်သူရင်ခွင်အဖွဲ့ကိုဆက်သွယ်လာသူ13,000ကျော်နေပြီလို့အကြမ်းမဖက်အာဏာပိဆိုင်ရေးလှုပ်ရှားမှုမှာပါဝင်တဲ့စီရင်ဘူကြီးလင်းထက်အောင်ကပြောပါရယ်ကျွန်တော်တို့ပြည်သူရင်ခွင်လူမှုစာမျက်နှာမှာအတင်းအဓမ္မစုဆောင်းခံရပါကဆက်သွယ်ဖို့ကူညီဆောင်ရွက်ပေးမယ်ဆိုတဲ့ post တင်လိုက်ပြီးတဲ့နောက်ဆက်သွယ်လာသူ13,000ခန့်ရှိပါတယ်အမျိုးသားတွေပို့ပြီးတော့များတယ်ဆက်သွယ်လာတဲ့သူတွေကိုအတင်းအဓမ္မစစ်သားစုဆောင်ခံရတဲ့အခါဘယ်လိုရှောင်ရှားရမယ်ဘယ်လိုလုပ်ရမယ်ဆိုတဲ့အကြံဉာဏ်တွေအဓိကထားပြောပေးတယ်။ဒေါ်လန်ရေးတက်ဖွဲ့တွေနဲ့ဆက်သွယ်ဖို့ဆိုတာတွေအဓိကထားပြီးအကြံပေးတယ်ဟုစီဒီအန်ဘိုးကြီးလင်းထက်အောင်ကပြောပါရယ်။ဒါအပြင်ဖေဖော်ဝါရီလအတွင်းမှာပဲစစ်ကောင်စီတပ်သားနဲ့ရဲ80လောက်စီဒီအန်လှုပ်ရှားမှုမှာပါဝင်လာကြတယ်လို့သူကပြောပါရယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ကပြည်သူ့ကာကွယ်ရေးတပ်တွေစီကိုဆက်သွယ်လာသူတွေလည်းရှိတယ်လို့အန်နူးချီကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝင်ဦးမောင်မောင်ဆွေကပြောပါရယ်။အရေးအတွက်ကိုတော့ကျွန်တော်တို့လုံခြုံရေးအရာပြောလို့မရပါဘူး။အင်မတန်များပြားတဲ့အရေးအတွက်ရှိပါရယ်။သူတို့ကငကိုကလေးကတော်လန်ရေးတာဝန်ထမ်းဆောင်ဖို့ဝင်ရောက်လာတာဖြစ်တဲ့အတွက်သက်ဆိုင်တဲ့တပ်ရင်းတပ်ဖွဲ့ပါကာဖာရီစီမှတင်နန်းတွေတက်ပြီးတော့ဆက်ပြီးတာဝန်ထမ်းဆောင်သွားဖို့ရှိပါရယ်။ဒါပြင်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရအတင်းကျပ်စစ်မှုထမ်းခိုင်းတဲ့ဘသူကိုမဆိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့အရေးယူမယ်လို့ဆိုပါရယ်။ပြည်တွင်းကလူငယ်တွေဟာစစ်မှုထမ်းဥပဒေကြောင့်တော်လှန်ရေးတပ်ဖွဲ့တွေစီဆက်သွယ်သူတွေရှိသလိုနီလန်ပေါင်းစုံနဲ့ပြည်ပထွက်သူတွေလည်းရှိပါရယ်။ထိုင်းနိုင်ငံမှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးနေတဲ့ New Myanmar Foundation အဖွဲ့ကိုဆက်သွယ်လာသူ120ကျော်ရှိပြီးနိုင်ငံသားတွေကိုအတင်းကျပ်စစ်မှုထမ်းစေကလူခွင့်ရေးချိုးဖောက်မှုဖြစ်တယ်လို့မြန်မာဖောင်ဒေးရှင်းအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဒေါက်တာဆန်းအောင်ကပြောပါရယ်ကျွန်တော်တို့လည်းနိုင်ငံတကာကိုပြောနေတာကတော့ဒါဟာလူအခွင့်အရေးချိုးဖောက်မှုဖြစ်တဲ့ပြည်ပရန်ရှိလို့ဥပမာယူကရိန်းလိုတိုက်နေရတယ်ဆိုရင်တော့တမျိုးပေါ့လေဒါကလူသားတွေရဲ့ဂုဏ်သိက္ခာတွေလည်းညှို့နှံ့နေလူသားမျိုးနွယ်စုအပေါ်ကျွလွန်တဲ့ရာဇဝမှုပေါ့နော်ဟုပြောပါရယ်ရန်ကုန်မြို့မှာအလုံးလုံးနေရာကနေစစ်မှုထမ်းဥပဒေကြောင့်မကြသေးခင်ကထိုင်းနိုင်ငံကိုရွှေ့ပြောင်းလာသူလုံခြုံရေးအကြအမည်မဖော်လို့တဲ့အသက်20ဝန်းကျင်လူငယ်တဦးကဒီစစ်မှုထမ်းဥပဒေကြောင့်သူ့အနာဂတ်အိမ်မက်တွေပျက်စီးခဲ့ရပြီလို့ပြောပါရယ်။အင်ဂျင်ရင်တိုင်ပြီးနေရတဲ့သူတွေအတွက်ဒါကပို့ပြီးတော့ချိန်ချောက်မှုတွေဖြစ်တယ်။ကျွန်တော်လုပ်ခဲ့တဲ့အလုပ်တွေမှာလည်းနေရာတစ်ခုအထိရောက်ခဲ့တယ်။ကျွန်တော်မျှော်မှန်းထားတဲ့နေရာတစ်ခုအထိရောက်လာမယ်ဆိုတဲ့ယုံကြည်ချက်တွေရှိတယ်။ဒါပေမဲ့အခုကျတော့အဲ့ဒီရည်မှန်းချက်တွေပျက်စီးသွားပြီဟုအဆိုပါလူငယ်ကပြောပါရယ်။စစ်ကောင်စီထိန်းချုပ်ထားတဲ့နေမျိုးတွေမှာရှိနေသူတွေလည်းစစ်ထဲဝင်ရမယ့်အရေးကိုစိုးရိမ်နေကြပါရယ်။ရန်ကုန်တိုင်းတကုံမြို့တဲတောင်ပိုင်းမှာနေထိုင်တဲ့အသက်30အရွယ်အမျိုးသားတဦးကတော့သူစစ်တပ်ထဲဝင်ရရင်ကျန်ခဲ့တဲ့မိသားစုတွေစားဝတ်နေရေးနဲ့ကျန်းမာရေးအတွက်အခက်အခဲဖြစ်လာမှာစိုးရိမ်နေပါရယ်။ကျွန်တော်တို့မှလည်းမိသားစုအခက်အခဲတွေရှိတယ်။ကျွန်တော်ကတယောက်တည်းအနောက်မှလည်းမိသားစုကိုလှုပ်ကြွေးရမယ့်သူလည်းမရှိတော့ဘူး။အဲဒီလိုအခက်အခဲလေးတွေရှိတာပေါ့။စစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်တဲ့အပေါ်စစ်ကောင်စီကိုနိုင်ငံတကာကပြင်းပြင်းထန်ထန်ဝေဖန်ကန့်ကွက်နေပေမဲ့စစ်ကောင်စီကတော့ပြည်သူစစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ကိုဖွဲ့စည်းပြီးစစ်တပ်နဲ့လေးကျင်ရေးကြောင်းတွေအစင်းသင်းဖြစ်နေပြီလို့ကြေညာထားပါတယ်။လာမယ့်ဧပြီလမှာစစ်မှုထမ်းစင်ခေါ်ရေးလုပ်ငန်းတွေစတင်မယ်လို့ထုတ်ပြန်ထားတယ်လို့စစ်မှုထမ်းမှုစင်ခေါ်ခံရချိန်မှာပြက်ကွက်ရင်ထောင်ဒဏ်၅နှစ်အထိပြစ်ဒဏ်ချမှတ်ခံရမယ်လို့ပြဋ္ဌာန်းထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပသိမ်တွင်ရွေးကောက်ပွဲအကြောင်းပြပြီးအိမ်နောက်စုစည်းရင်းကောက်ယူနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။အေယာဝတီတိုင်းပသိမ်မြို့နယ်မှာရွေးကောက်ပွဲအတွက်ဆိုပြီးစစ်ကောင်စီလက်အောက်ခံလဝကဝန်ထမ်းတွေနဲ့အုပ်ချုပ်ရေးမှုတွေကအိမ်နောက်စုစည်းရင်းတွေလိုက်လံကောက်ခံနေတယ်လို့ဒေသခံတွေစီကသိရပါဗျ။ပသိမ်မြို့နယ်မှာမက်လဒုတိယဘက်ကစတင်ပြီးစစ်ကောင်စီလက်အောက်ခံလဝကဝန်ထမ်းတွေအုပ်ချုပ်ရေးအဖွဲ့တွေနဲ့အောက်ခြေရက်ကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှုတွေကရွေးကောက်ပွဲအတွက်ဆိုပြီးတအိမ်တဆင်းအိမ်တော်စုစည်းရင်းတွေလိုက်လံကောက်ယူနေတာလို့ဆိုပါရယ်။ပသိမ်မြို့ကန်တဦးကကျမတို့ရက်ွက်ထဲကိုလာပြီးစည်းရင်းလာကောက်သွားတယ်။ထွေအုပ်ရက်ကြီးစည်းရင်းတွေနဲ့အုပ်ကြီးတွေကလိုက်ကောက်သွားတာ။မြေပြင်ဆင်းပြီးကောက်တာ။ရွေးကောက်ပွဲအတွက်အိမ်တော်စုစည်းရင်းတွေကောက်ခိုင်းလို့ကောက်တာတဲ့။အိမ်တော်စုစည်းရင်းမရှိတဲ့သူတွေနဲ့ပျောက်ပြက်သွားတဲ့သူတွေရှိရင်ပတ်စံတော့ပေးရမယ်။အသစ်လုပ်ပေးမယ်လို့ပြောသွားတယ်ဟုပြောပါရယ်။ပသိမ်မြို့နယ်ကတချို့ရက်ွက်နဲ့ကျင်းရွာတွေမှာတော့အုပ်ချုပ်ရေးမှုတွေကလုံခြုံရေးအတွက်ကွင်းမစင်ရဲလို့အိမ်နောက်စုစည်းရင်းတွေကိုစနစ်တကျကိုအစီအစဉ်နဲ့ကိုမိတူနဲ့ရွယ်ဆွဲပြီးရက်ကွက်အုပ်ချုပ်ရေးမှုရုံးတွေကိုသွားပို့ပေးဖို့စေအိမ်မှုယာယီမှုတွေကတဆင့်တောင်းယူနေတယ်လို့သိရပါဗျ။ပသိမ်မြို့ကတက်ကြွလှုပ်ရှားသူတို့ကရွေးကောက်ပွဲလုပ်လဲစိတ်မဝင်စားဘူး။သူတို့ဘာသာအိမ်နောက်စုစည်းရင်းကိုလာယူရင်ယူမယူရင်နေ
ဒီလိုလှုပ်လို့ထမင်းနက်မှန်အောင်မနေလုံနေရတာဘာကိုမှစိတ်မဝင်စားဘူးNLD ပါတီကနိုင်ပြီးသားကိုရွေးကောက်ပွဲထပ်လုပ်မှာကိုလက်မခံဘူးအတိမတ်မပြုဘူးဟုပြောပါတယ်ပြီးခဲ့တဲ့2020ပြည့်နှစ်ရွေးကောက်ပွဲမှာအရာဝတီတိုင်းတွေကမြို့နယ်အားလုံးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ကအနိုင်ရရှိခဲ့ပြီး2020ခုနှစ်ဖေဖော်ဝါရီတရက်မှာအရသာအစိုးရကိုဖျောက်ချတာစစ်တပ်ကအာဏာသိမ်းပြီးNLD ပါတီဝင်တွေပါတီကိုထောက်ခံတဲ့အမှုပညာရှင်တွေကိုဖမ်းဆီးအကျဉ်းချထားပြီးနောက်အခုလိုအကြောင်းမျိုးမျိုးပြကရွေးကောက်ပွဲပြန်လုပ်ဖို့စစ်ကောင်စီကကြိုးပမ်းနေတာလို့တက်ကြွလှုပ်ရှားသူတွေကဆိုပါတယ်။ပသိမ်မြို့နယ်မှာရွေးကောက်ပွဲအတွက်လုကောင်းစင်တဲ့အင်းသားစုစည်းရင်းကောက်နေတဲ့အပြင်အချက်သားလူငယ်တွေကိုစစ်ကောင်စီတပ်ထဲထည့်ဖို့စစ်မှုထမ်းရန်ဆိုကလူငယ်တွေရဲ့စည်းရင်းတွေကိုလည်းမလပထမဘက်
ရှိတဲ့ရုဟင်ဂျာများ၏အလောင်းပြန်ပို့တဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ကစစ်တပ်နဲ့အတ္တမတပ်ခိုင်းပြီးရှေ့ရန်ပို့လိုက်တဲ့ရုဟင်ဂျာလူငယ်တွေတိုက်ဆုံခဲ့ရပြီးအလောင်း9လောင်းစစ်တွေဒုက္ခသည်စခန်းကိုမလ10ရက်ကပြန်ပို့လာတယ်လို့ဒေသခံတွေကပြောပါရယ်။စစ်တွေဒုက္ခသည်စခန်းနဲ့ရုဟင်ဂျာဈေးရွာတွေမှာနေထိုင်တဲ့ရာနယ်ခြေတဲ့လူငယ်တွ
ကောင်းစီတက်နေရခိုင်တက်တော်အေအေတို့ရဲ့တိုက်ပွဲတွေမှာစစ်ကောင်စီတက်တွေနဲ့အတူရိုဟင်ဂျာတွေလည်းတိစုံသွားတာလို့ဒေသခံတွေကပြောပါတယ်။မက်လာစက်တုံးရဲ့ညနေ၃နာရီလောက်မှာစစ်တွေမြို့နယ်တွေကတက်ကြွပြင်းဒုက္ခတွေစခန်းတွေကိုအလောင်းတုံးလောင်းအုံနော်ကြီးဒုက္ခတွေစခန်းကိုအလောင်းလေးလောင်းစုစုပေါင်းအလောင်း၇လောင်းလာပို့သွားတယ်လို့ဒုက္ခတွေစခန်းတွေရိုဟင်ဂျာတအုပ်ကပြောပါတယ်။အဲ့ဒီအလောင်း
ကနေ့အင်ကိုမသွားရကြဘူးတရင်လဲသွားမမေ့ရကြဘူးဒါပေမဲ့ထက်တိရတာကသူတို့ကတနတ်မှန်လို့မဟုတ်ဘူးထွက်ပြေးရင်မိုင်းထီတာလို့ပြောနေကြတယ်တိုက်ပွဲမှာထီတာလားတိုက်ထဲကနေကြောက်လို့ထွက်ပြေးရင်နဲ့မိုင်းထီတာလားဆိုတာကတော့မေးလို့မရသေးပါဘူးစကန်တစ်ခုလုံးပွက်လို့ရိုက်ပြီးငိုနေကြတယ်စကန်နဲ့ကခေါ်သွားတာ300ကျော်တယ်ဂျန်နဲ့သူတွေရဲ့အခြေအနေတော့ဘာမှမသိရသေးဘူးဟုပြောပါတယ်ရိုဟင်ဂျ
ြန်တာမရှိသေးဘူးလို့သိရပါတယ်။တကယ်တော့စစ်ကောင်စီကလူသားတိုင်းအနေနဲ့တုံးချတာတွေကိုလုပ်နေပါပြီ။ဆရာဇုံမှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်လိုက်တာပဲဟုကြွားသားတွေကပြောကြပါတယ်။စစ်ထဲပါသွားသူတဦးရဲ့တငယ်ချင်းကမလ17ရက်နေ့ညအထိသူတို့ကိုတရင်35နဲ့36မှာထားတာ300ကျော်ရှိတယ်။ရိုဟင်ဂျာတွေစစ်တွေဒုက္ခသည်စခန်းရဲ့အောင်မင်္ဂလာရဲ့နန်နီယာကရဲ့ကန်ထဲမှာတော့အများဆုံးပေါ့ညကအထိသူတို့အထက်ကဖုန်းခိုးဆက်လို့ရသေးတယ်။နောက်တချို့ကလည်းအိမ်ပြန်ခိုင်းတာတွေရှိတော့အခုလိုရှေ့တန်းတွေဘာတွေလွတ်လိမ့်မယ်လို့မထင်ထားဘူး။အခုဒီနေ့တော့ဘာမှအဆက်အသွယ်လုပ်မရတော့ဘူးဟုပြောပါရယ်။တရင်ဌာနကစုံစမ်းတရတဲ့လောက်စစ်ကောင်စီတပ်ဟာရိုဟင်ဂျာလူငယ်တွေကိုစစ်မှုထမ်းခိုင်းဖို့စစ်တွေကနေအယောက်400ကျော်၊ဘူးတီတော်မျိုးနေကနေ400ကျော်၊ကြောက်တောင်ဒုက္ခသည်စခန်းကနေရာချီပြီးခေါ်ဆောင်သွားတယ်လို့သိရှိရပါရယ်။စစ်မှုထမ်းသူတချို့ကိုကျပ်5000တန်စံတအိတ်စီပေးမယ်၊တချို့ကိုနိုင်ငံသားမှတ်ပုံတင်ထုတ်ပေးမယ်လို့စစ်ကောင်စီကအမှတ်လုံးပေးခဲ့ပေမဲ့လည်းဘယ်သူမှမပုံတင်မရကြသလိုသူတို့အတွက်ပေးမဲ့လစာကိုလည်းရိုဟင်ဂျာရွာတွေကနေလိုက်ကောက်နေတယ်လို့ဒေသခံတွေကပြောကြားကြောင်းသိရှိရပါတယ်။